အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့ Grade 9 New Session 2 Group 2မှာကျောင်းသားကျောင်းသူများဖြစ်ပါတယ်ဗျကျွန်တော်တို့အခုပြောပြတင်ဆက်ပေးသွားမယ့်ခပြားလေးကတော့19ရာစုအမည်မသိစာဆိုရေးဖွဲ့ခဲ့တဲ့မောင်မလုံးနှဆိုတဲ့ခပြားလေးပဲဖြစ်ပါတယ်ဗျအားလုံးဒီခပြားလေးကိုနားထောင်ပေးကြပါအောင်ဗျမောင်မလုံးနှဘာထောင်ကိုလူလူဘူးရောမောင်မထောင်နှခန်းကြောင့်တလေမေထောင်မေစဘာပလာလေးမောင်ပပလာနှခန္ဓာတတဲ့ပေပလာမေလောဝါနုသွေဦးတလေသမင်းစားလဲမောင်မစားလာအံရတလေမေစားမေလုံနာကဗျာမျိုးစားကတော့တောင်ရုံးတို့ရေးသက်တဲ့ကဗျာမျိုးစားဖြစ်ပြီးစာရေးသူကတော့အမည်မသိရှေ့စားသူဖြစ်ပါတယ်မောင်မလုံနာကဗျာစကားပြပြန်ကြိုချက်မောင်ကမေးပါတယ်စဘာထောင်ကူရင်သူမလို့ဘူးလားလို့အဲ့အခါမှာမေကပြပြောပါတယ်မောင်မထောင်နဲ့ခန်းကြောင့်တတဲ့မေထောင်ပါမေမဲကထပ်ပြောပါရဲစကားပြရင်လည်းမောင်မပြပါနဲ့ခါနာတတ်တယ်မဲပြပါမယ်လဝါနုနုတို့ရည်ဥတတ်ပါရဲထမင်းစားတဲ့အခါမှာလည်းမောင်မစားနဲ့ပါဇက်ရတတ်ပါရဲမဲပဲစားတော့မယ်ဟုပြန်ပြောဆိုလာတာကိုတွေ့ရပါရဲဒီကဗျာလေးမှာကတော့တယောက်နဲ့တယောက်စကားထောက်မြရင်ပြင်းမနေစေရန်ခြေဆဲဆောင်မျိုးပြောဆိုတကယ်တို့ဆိုထားတာပဲဖြစ်ပါရဲတောင်ရုံးတို့လူမျိုးများရဲ့အခြေလက်လေးတစ်ပုတ်ပင်ဖြစ်ပါရဲအားလုံးပဲအဆုံးထိနားထောင်ပေးကြတဲ့တို့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်အဲ့ဘွယ်ကောင်းတဲ့အနေလေး